အလုံးမင်္ဂလာပါဒီနေ့စွန့်လွတ်နိုင်သောစွမ်းအားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်အနေနဲ့တင်တို့ကိုအားပေးတိုက်တွန်းလိုပါတယ်တင်တို့အားလုံးကိုဖဖျားကောင်းကြီးချက်ပေးပါစေဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့ဖကိုရရှင်နှုတ်ကပတ်တော်မှကိုရရှင်သားသမီးများကိုအားပေးသောအခါတန်ရှင်သောဝိညာဉ်တော်ပါရှိပြီးနားထောင်သောသားသမီးများအတွေ့ဝိညာဉ်ခွန်အားဖြစ်စေတော်မူပါကိုရရှင်နဲ့ခြေတလန်းပုံဤကစေတော်မူပါခရစ်တော်၏နာမတော်အဖြစ်ကျွန်တော်တို့အချိန်နာရည်များအားဆက်ကနံဆုတောင်းပါ၏ပါအာမင်ဆွန်လွတ်နိုင်သောဆွန်အားအဓိကကျမ်းချက်ကိုကျွန်တော်ဟေရှာယအခန်းကြီး41အငယ်73မှာတွေ့နိုင်ပါတယ်အကြောင်းမူကားတင်ဤဖရာသခင်ထာဝရဖရာကမစိုးရိမ်နဲ့ငါမစမည်ဟုတင့်အားဆိုလျက်တင်ဤလက်ရာလက်ကိုငါကိုင်မည်ဒီနေ့မှာကျွန်တော်ကဘာပေါ်မှာတက်ရှင်နေထိုင်တဲ့ခါမှာအန္တရာယ်များတယ်၊ဘေးများတယ်၊ဒုက္ခများတယ်၊စစ်တွေဖြစ်တယ်၊လူဆိုးတွေများတယ်၊အရာရာမှာကျွန်တော်ကိုစန့်ကျင်တဲ့လူများတယ်ကျွန်တော်လောကမှာလူတော်တော်များများဟာနေ့တိုင်းအကြောက်တရားနဲ့ယဉ်ဆိုင်ရတယ်ဒါပေမဲ့ဒီနေ့မှာခရစ်တော်အားကယ်တင်ရှင်အနေနဲ့ယုံကြည်လက်ခံတဲ့လူတွေအင်မတန်မှဝမ်းသာစရာကောင်းတဲ့သတင်းစကားပါလေဆိုတော့နော်ဖယားသခင်အနေနဲ့ကျွန်တော်ကိုမဆိုးရိမ်နဲ့မကြောက်နဲ့လို့ကျွန်တော်ကိုအားပေးတယ်ကျွန်တော်ကိုဂတိပေးတယ်ဘာကြောင့်လဲငါတင်တော့ကိုမဆမယ်မဆရုံမကပဲဖခင်ကဘာပြောလဲဆိုတော့တင်တော့လက်ရလက်ကနေငါတင်တော့ကိုဆွဲကြိုင်မယ်လိုအပ်တဲ့နေရာမှာကျွန်တော်တို့နဲ့တူတူဖခင်လမ်းလျှောက်မယ်လိုအပ်တဲ့နေရာမှာဖခင်ကကျွန်တော်ကိုထူမမယ်အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့ခါမှာအရာရာမှာယေရှုကိုယုံကြည်ဖို့လိုတယ်စိတ်ချဖို့လိုတယ်လောကမှာကျွန်တော်လိုချင်တာများတယ်ကျွန်တော်လိုအပ်တာလည်းများတတ်တယ်ဒါပေမဲ့ကျွန်တော်ရဲ့လိုအင်ဆန်တော့ကျွန်တော်ရဲ့လိုအပ်တာကျွန်တော်ရဲ့ပိုင်ဆိုင်တာเนาะကျွန်တော်ရဲ့ငွေရေးချေးရေးကျွန်တော်ရဲ့အလုပ်အကိုင်းကျွန်တော်ရဲ့ချစ်တဲ့လူစသည်ဖြင့်လောကမှာကျွန်တော်နဲ့သက်ဆိုင်တဲ့အရာအလုံးတခါတလေကျွန်တော်ဘယ်လိုပြောမလဲဆိုတော့လုံခြုံမှုမရှိဘူးเนาะလို့ထင်တယ်အန္တရာယ်အများမျိုးရှိနိုင်တယ်ဒါပေမဲ့ကျွန်တော်တို့အလုပ်အကိုင်စပြီးကျွန်တော်တို့ပိုင်ဆိုင်မှုစပြီးကျွန်တော်တို့နဲ့ယဉ်နီးတယ်မိသားစုစပြီးအဲ့ဒါတွေကိုကျွန်တော်တို့ဖျားလက်ထဲမှာအပ်လိုက်တယ်ဆိုရင်ကျွန်တော်တို့ကိုယ်တိုင်မကဘဲနဲ့ကျွန်တော်တို့နဲ့သက်ဆိုင်တဲ့အရာတွေကျွန်တော်တို့နဲ့သက်ဆိုင်တဲ့လူအလုံးကိုဖျားကကြည့်ရှုပေးမယ်စောင့်ရှောက်ပေးမယ်ဒီကောင်းကြီးပေးမယ်ဆိုတာကျွန်တော်အနေနဲ့ဒီနေ့မှာတွေ့ရပါတယ်အဲ့တော့အကြောင်းတခါတလေကျွန်တော်အနေနဲ့လောကမှာကျွန်တော်ရဲ့အလုပ်အကိုင်တွေကျွန်တော်ရဲ့ပိုင်ဆိုင်မှုတွေအရာရာကိုကျွန်တော်ထိန်းချုပ်နိုင်တယ်ကျွန်တော်လိုသလိုစီမံနိုင်တယ်လို့ထင်ရဒါပေမဲ့လောကဆိုတာစာတန်မာနအကြောင်းတဘာဝဘေးဒဏ်ရှိမယ်လူဆိုးရှိမယ်တခိုးရှိမယ်ဒီအရာတွေအားလုံးရဲ့လက်ထဲကနေကျွန်တော်အနေနဲ့မထိန်သိမ့်နိုင်ဘူးမဒီမဆောင်ရှောက်နိုင်ဘူးဆိုတာတွေ့ရဒါပေမဲ့ဒီနေ့မှာကျွန်တော်ဝမ်းသာစရာကောင်းတာကဖယားကိုအခွင့်ပေးလိုက်တယ်ဆိုရင်ဖယားကဒါတွေကိုထိန်းချုပ်ပေးမယ်ဖယားကဒါတွေကိုဆောင်ရှောက်ပေးပြီးတော့ကျွန်တော်တို့ရဲ့စီးပွားရေးကျွန်တော်တို့ရဲ့အလုပ်ကိုင်းနော်ကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့မိတ်ဆွေတွေရဲ့အသက်တာအားလုံးဟာဖယားရဲ့ဆောင်ရှောက်မှုအောက်မှာဖရားရဲ့ထိန်းချုပ်အောက်မှာလုံခြုံပြီးတော့အစဉ်ပြေပြီးတော့အောင်မြင်မှုကိုရမယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့အနေနဲ့เนาะဖရားကိုယုံကြည်စိတ်ချလိုက်တဲ့အခါမှာဖရားကိုအားကိုးလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ကြောက်ချင်းတရားဟာတဖြည်းဖြည်းเนาะပျောက်ကင်းသွားမယ်ဖရားကိုစိတ်ချတာကိုတိုးလေလေဖရားကိုအားကိုးလေလေကျွန်တော်အနေနဲ့ဘဝမှာကျွန်တော်ကိုယ်တိုင်ကျွန်တော်ရဲ့အလုပ်အကိုင်းကျွန်တော်ပိုင်ဆိုင်မှုနဲ့ကျွန်တော်မိသားစုမိတ်ဆွေများအားလုံးပို့ပြီးတော့အစဉ်ပြေမယ်ပို့ပြီးတော့လုံခြုံမယ်ဆိုတာတွေ့ရပါတယ်လောကမှာလုံခြုံမှုအကောင်းဆုံးဟာပါလေလောကမှာဖရားတာမပါဘူးခရစ်တော်တာမပါဘူးဆိုရင်လုံခြုံတဲ့နေရာမရှိပါဘူးဒါပေမဲ့ယေရှုခရစ်ဟာကျွန်တော်ကယ်တင်ရှင်ဖြစ်တယ်ကျွန်တော်ရဲ့ဖန်ဆင်းရှင်ဖြစ်တယ်တကူအလုံးနဲ့ပြည့်စုံတဲ့ဖရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘေးမှာယေရှုရှိတာနဲ့ကျွန်တော်အသက်တာဟာလုံခြုံမှုရှိတယ်ဆိုတာတွေ့ရတခါတလေကျွန်တော်ဘဝမှာအရေးကြီးတဲ့ဆုံးဖြတ်ချက်တွေကျွန်တော်ရဲ့ကြားမှာရဲ့အတွက်ကျွန်တော်ရဲ့ပညာရဲ့အတွက်
จันโรยเล่างานตัวเต็มหมดตัวจันโรมาดีส่งพี่ยามไม่เฉยส่งพี่เนี่ยยามไม่เนี่ยยาวตัดเดี๋ยวเช้ามาจันโรเบลูเล่ายามเลยเบลูตัวยามเลยสุราตะขาตะเลยจันโรส่งพี่ยาขึ้นตัดเดดับไปไหมดีจันโรยเฉยจันโรยดีลูมีส่งพี่ยามไม่เฉยยาวเด็กขามาเลยจันโรเนี่ยเนี่ยเยซูโกอากูเมสุยเอียยาฮาเนาะอศีเปมาဖြစ်တယ်ဘာကြောင့်လဲဆိုเยซูอ่ะမနစ်ယနစ်နောင်ကာလမပြောင်းလဲဘူးမနစ်တော့ကျွန်တော်တို့ကိုချစ်ရင်ဒီနေ့မှာချစ်တယ်ဒီနေ့မှာကျွန်တော်တို့ကိုကာကွယ်တယ်ဆိုရင်မနစ်ဖြန်လဲကျွန်တော်တို့ကိုကာကွယ်မယ်ဒီနေ့မှာเยซูခရစ်ဟာကျွန်တော်တို့ကိုလုပ်ငန်းမှာအောင်မြင်ခြင်းပေးရင်မနစ်ဖြန်လဲကျွန်တော်တို့ကိုအောင်မြင်ခြင်းပေးမယ်ဆိုတာတွေ့ရပါတယ်ဒီတွေ့ကြောင်းကျွန်တော်တို့ဘယ်လမ်းသွားရမလဲဘာလုပ်လို့ရမလဲဘယ်လိုနေထိုင်ရမလဲဆိုတာတခါတလေကျွန်တော်တို့ရှေ့ရေးကိုတွေးပြီးတော့ကျွန်တော်တို့ပူပင်တတ်ပါတယ်ဒါပေမဲ့เนาะဒီနေ့မှာကျွန်တော်တို့ပြဿနာရှိရင်ဖယားကိုအပ်ပါသင်တို့ရဲ့အနာဂတ်ကိုလည်းဖယားကိုအပ်ပြီးတော့တခါတလေလူတွေရဲ့လူတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းအတွက်အိပ်ပျော်လို့မရဘူးကိုယ့်ရဲ့ပြဒနာအတွက်အိပ်ပျော်လို့မရဘူးအိပ်လို့မရပဲဟိုလိမ့်ဒီလိမ့်နဲ့တညလုံးနေတဲ့ဒါပေမဲ့ဒီနေ့မှာမိတ်ဆွေတင်းအိပ်ရတဲ့ဝင်တဲ့ခါမှာတင်းရဲ့ပြဒနာတင်းရဲ့အခက်ခဲဒါတွေအတွက်မပူနဲ့ယေရှုကိုအပ်လိုက်ပါယေရှုကိုအပ်လိုက်ပြီးတော့ခလေးလိုနည်းနည်းချိုက်ချိုက်အိပ်ပျော်လိုက်ပါယေရှုကိုယုံကြည်ခြင်းဆိုတာအေးချမ်းတဲ့အချိန်မှာကျွန်တော်တို့ blanket ကောင်းကောင်းဆောင်ကောင်းကောင်းချုံတာနဲ့အတူတူပဲကျွန်တော်နှွေးနှွေးထွေးထွေးအိပ်နိုင်ပြီးတော့ဒီလုံချုံမှုဆောင်ကိုဘယ်သူမှမလုယူနိုင်ဘူးဆိုတာတွေ့ရပါတယ်အဲ့တော့ကြောင့်ဒီနေ့မှာသင်တို့အသက်တာမှာအခက်ခဲရှိနိုင်တယ်ပြဿနာရှိနိုင်တယ်မတွေ့မြင်နိုင်တဲ့စိုးရိမ်မှုတွေအများရှိပေမဲ့ဒါတွေအားလုံးယေရှုရဲ့လက်ထဲကိုအပ်လိုက်ပါယေရှုအနေနဲ့တင်တို့ရဲ့အခက်ခဲတင်တို့ရဲ့စိုးရိမ်မှုအကြောင်းအချက်မှုကနေဒီကွဲကပေးပြီးတော့အောင်မြင်မှုပေးမှာဖြစ်ပါတယ်တင်တို့အားလုံးယေရှုအနေနဲ့ကြည်ရှုဆောင်လျှောက်ပြီးပို့ဆောင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းဆန္ဒပြုပါတယ်အာမင်